အဲ့ဒါတွေအကုန်လုံးကိုကျွန်တော်တို့ကနေ့တိုင်းရိုက်နေရမယ်လှောင်ထားရမယ်သူ့အချိန်နဲ့သူလွှင့်ပေးရမယ် TV channel လို့ကျွန်တော်ကလုပ်ပြချင်တာဒါတခါတလေကိုယ့်အိုက်ကိုဟို stress တွေများလာတဲ့အခါမှာစကားပြောချင်တဲ့အခါမှာ live လွှင့်တာတို့ဘာတို့ကတော့ဒါကိုဂျာပေါ့ season ပေါ့နော်ကျွန်တော်လှုပ်ချင်တဲ့ဟာကအဲ့လိုကြီးလှုပ်ချင်တာအဲ့တော့ကျွန်တော်တကယ်လို့ပြင်ဦးလွင်ဘက်ကိုကျွန်တော်အမြန်ဆုံးရောက်သွားပြီဆိုရင်ကျွန်တော်အမြန်ဆုံးအကောင့်ထဲပို့မယ်နောက်ဆုံးဟိုမှာမဖြစ်ရင်အိတ်ထင်းကနေစိုက်ပြီးတော့ထုတ်ပြီးတော့ဟိုဘယ်လိုပြောရမလဲဗျာကိုယ့်အကူပတ်စံထုတ်ပြီးတော့ဗီဒီယိုမင်းသားရိုက်မှာပြောတာမဟုတ်ဘူးကျွန်တော်မင်းသားဝါသနာမပါဘူးကျွန်တော်ပြချင်တဲ့ဟာတွေဥပမာဟိုဘောနော်ဟိုကျွန်တော်မြန်မာနိုင်ငံရဲ့အလှတွေရှိမယ်အဲ့ဒါကိုနိုင်ငံတကာကိုကျွန်တော်ပြကျင်တဲ့ဟာတွေရှိတယ်အဲ့ဒါတွေကျွန်တော်ရိုက်ပြနိုင်မယ်အောက်မှာဘာသာပြန်ပေးနိုင်မယ်ကျွန်တော်ဂျပန်လိုကျွန်တော်ပြောရတယ်ကျွန်တော်ဂျပန်လိုပြောပြီးတော့ဗမာစာနှန်းထိုးရမျိုးတွေလည်းရှိလာနိုင်တယ်နောက်ပြီးတော့ဟိုဇလန်းတွဲလိုမျိုးလေးဥပမာပေါ့နော်ဒပ်ပလင်နဲ့ဝိညာဉ်လောကလိုဟာမျိုးလေးအဲ့ဒါလေးကဥပမာလူကြီးများတယ်ဆိုရင်တိတ်ကနေပြီးတော့အပိုင်း20ထိပြင်ဖြစ်သွားမယ်အဲ့ဒါတနင်္လာနေ့တိုင်းမှာတပိုင်းပြမယ်ဆိုရဲဟာမိုးပေါ့เนาะ9နာရီကနေရှမ်း Golden Time ပေါ့ဗျာဒါအချိန်နေရတော့ကျွန်တော်ကြည့်အောင်မယ်ဘလို့အချိန်နေမှာတင်နိုင်လို့ရှိရင် viewer ကဘလို့ဒုံဒုံဒုံတက်လာလဲဆိုတာပေါ့ကျွန်တော်လေ့လာအောင်မယ်အဲ့ဒါတွေအားလုံးအတွက်ကခင်ဗျားတို့မရှိလို့မဖြစ်ဘူးခင်ဗျားတို့အားမပေးလို့မရဘူးခင်ဗျားတို့အားပေးမှာကျွန်တော်လှုပ်ချင်တဲ့ဟာအကုန်လုံးလှုပ်ခွင့်ရမှာခင်ဗျားတို့အားပေးမှာဆိုတာခင်ဗျားတို့အိတ်ထဲကပတ်စံထုတ်ပေးစရာမလိုဘူးကျွန်တော်နောက်ကျွန်တော်ကြည့်ပေးတယ်တချို့တွေကကြည့်ပေးတယ်လက်မလေးမထောင်သွားဘူးအဆုံးအထိကြည့်မသွားဘူးကြော်ညာလိုက်ကြော်ပလိုက်တယ်အဲ့ဒါတွေဒီကျွန်တော်တို့ဝင်ဝင်ရော့တယ်ကျွန်တော်ပတ်စံလူချင်းလို့ပြောတာမဟုတ်ဘူးအပင်တပင်ကောင်းလို့ရှိရင်ငှက်တွေအများကြီးနားလို့ရတယ်ကျွန်တော်လှုပ်ချင်တဲ့စံနာနဲ့ကျွန်တော်မှန်းနဲ့ဝင်ဝင်နဲ့ဝင်လာလို့ရှိရင်ကျွန်တော်ခုနကပြောသလို crew 6ယောက်ကိုကျွန်တော်မွေးထားနိုင်တယ်ကျွန်တော်လာသာပေးနိုင်တယ်လူ6ယောက်ကိုလူ6ယောက်ကိုကျွန်တော်လာသာပေးနိုင်လို့ရှိရင်အဲ့လူ6ယောက်ရဲ့အနောက်ကမိသားစုအဆင်ပြေမယ်ဒီတက်ပို့ပြီးကျေပြန့်သွားလူရဲ့လူရဲ့ကံစားတာပြောလို့မရဘူးလူရဲ့ကံစားတာပြောလို့မရဘူးဆိုတာခင်ဗျားတို့မယုံမရှိနဲ့တကယ်လူရဲ့ကံစားတာပြောလို့မရဘူးဝုန်းဆိုပြီးဖြစ်သွားလို့ရှိရင်6ယောက်မဟုတ်12ယောက်လည်းဖြစ်သွားမယ် crew ကကျွန်တော်ပြောချင်တာကဟိုပေါ့နော်ကျွန်တော်လှုပ်ချင်နေတာတွေအများကြီးရှိတယ်မသေးခင်ပါပေါ့နော်အဲ့ဒါတွေလှုပ်ဖို့အတွက်ကဒီရန်ကုန်မှာကျွန်တော်အတွေးတွေမလက်ဆက်ဘူးကျွန်တော်ရဲ့အတွေးတွေမကောင်းဘာလို့လဲဆိုတော့အပြင်ထွက်လိုက်တာနဲ့စိတ်မကြည်ဘူးအဲ့လိုကျွန်တော်နေရာသစ်လေးမှာလေကောင်းလေသန့်လေးနဲ့ကျွန်တော်ယောဂအတွက်ကောကျွန်တော်မယောဂအတွက်ကောထောက်ပြတစ်ချက်ခုနှစ်ချက်ပြတ်ပေါ့ဗျာကျွန်တော်ရဲ့အရင်တော့အားပီးနေတဲ့ fan တွေပရိသတ်တွေချစ်လာတာဆိုခေါင်းကြီးတွေဆိုအတိတုံးပဲကျွန်တော်ဂျပန်မှာနေခဲ့တယ်မြို့ကြီးပြကြီးမှာကျွန်တော်နေခဲ့တာမဟုတ်ဘူးမြို့ကြီးပြကြီးနဲ့နည်းနည်းဝေးတဲ့နယ်မှာကျွန်တော်နေခဲ့တာကျွန်တော်ဘလောက်လွတ်လပ်ပြီးကျွန်တော်ဘလောက်ပော့ပါလဲဆိုတော့ခင်ဗျားတို့အဲ့ live တွေမှာတွေ့မှာပဲကျွန်တော်ဗမာပြည်ပြန်လာတဲ့အချိန်မှာကျွန်တော်ရဲ့ပုံစံပြောင်းသွားတယ်လူတစ်ယောက်ကဘလောက်ပဲပျော်နေတယ်ဆိုပြီးဟန်ဆောင်နေတယ်အမြဲတမ်းဒီလူတယောက်ကိုဂယုစိုက်နေကြည်နေတဲ့လူကဒီလူကတကယ်ပျော်နေတာလားသူ့စိတ်ထဲမှာတကယ်ပျော်နေရလားသူဒီကင်မရာရှိမှာရည်ပြနေရလားဆိုတာကျွန်တော်ကိုအမြဲတမ်းစောင့်ကြည့်နေတဲ့လူတွေဆိုရင်သဘောပေါက်နေမယ်ဒါကျွန်တော်ဒရမာခင်းတာမဟုတ်ဘူးเนาะတချို့တွေလည်းသိရလူလည်းသိတယ်အများကြီးလည်းကျွန်တော်ဝိုင်းပြောကြတယ်ဟာအဘဂျပန်ဘာနဲ့မြန်မာပြည်ဘာမတူဘူးเนาะဟုတ်တယ်ကျွန်တော်ကိုကျွန်တော်လည်းသိတယ်မတူဘူးဘာလို့လဲကျွန်တော်ဂျပန်မှာလွတ်လွတ်လပ်လပ်ပဲခေါင်းထဲမှာဘာ stress မှမရှိဘူးကျွန်တော်ခြံလေးတွေကျွန်တော်ထိုင်မယ်ကျွန်တော်အသားခင်စားခြင်းတဲ့ချင်းကျွန်တော်အသားခင်စားမယ်တကယ်ရင်းနှီးခေါ်ပြီးကျွန်တော် guitar တီးမယ်ဂျပန်မှာအဲ့လိုခွင့်ရဘူးမှမရဘူးအခန်းချင်းလေးတွေမှာ music sound ဘူးလို့ရှိရခန်းချင်းလေးမှာနေကြရတယ်ကျွန်တော်အိမ်ကြီးခြံကြီးနဲ့ကျွန်တော်ဖြစ်အောင်လုပ်တယ်ကျွန်တော်နေတယ်အဲ့ထဲမှာစိတ်တွေရွှင်နေတယ်စိတ်တွေရွှင်နေတဲ့အချိန်မှာဘာလို့လို့အတွေးအသစ်တွေ
သူများမြင်လာတဲ့ကိုပုံမြင်တဲ့လက်ဆက်တယ်ကျွန်တော်အဲ့ဒီ feeling ကိုကျွန်တော်ပြန်လို့ခြင်းတယ်အဲ့ဒီ feeling ကိုကျွန်တော်ပြန်လို့ခြင်းတဲ့အတွက်ကျွန်တော်အဲ့လိုနေရာကိုအနည်းနဲ့အမြန်ကျွန်တော်ပြောင်းတော့မှာကျွန်တော်ရန်ကုန်မြို့ကြီးကနေကျွန်တော်ခွာတော့မှာခွာတော့ပြီဆိုရင်တော့ခင်ဗျားတို့စောင့်ကြည့်အခုကတော့ဗျာအချိန်ကြီးပြီးသလောက်ပေါ့နော်အခုဆိုရင်ကျွန်တော်ဟိုကိုဗစ်ဒီတအားကူတဲ့အချိန်မှာကျွန်တော်တူလေးရတယ်သူအိမ်ပြန်မို့ရှိရဆိုနောက်ရက်တည်းကစပြီးတော့ဒီကင်မရာချိန်တာကအစမီးထိုးတာကအစရိုက်တာအစကျွန်တော်တယောက်တည်းဖြစ်သွားပြီ record ပြေးနှိပ်ဒီမှာပြန်လာပြေးထိုင်ပြီးတော့အဲ့ဒါနေ edit တခါထုတ်ဟိုကွန်ပျူတာထဲမောင်းထဲဘက်ကို edit လုပ်ဘက်ကိုတင်အခုဆိုရင်ညောင်ငါစရိတ်တောင်းနေမှာကွာမင်းမချိန်ထားလိုက်ဒီနားမှာလည်းရိုက်လို့ကောင်းမယ့်နေရာလေးမင်းကြည့်ချက်လုပ်လိုက်ကွာဆိုပြီးတော့ပြီးသွားတယ်အခုကျွန်တော်တတ်တာတာပေါ့နော်အခုဆိုစပြီးတော့ဒီကောင်မနေ့ပြန်သွားပြီဆိုတော့ကျွန်တော်ပြင်ပါမယ်ဆိုတော့အခုကတော့ဒီလိုလေတလေတနဲ့သွားမှာပဲဒါပေမဲ့ကျွန်တော်ရဲ့တက်ခဲ့ကဒါမဟုတ်ဘူးအဲ့တော့အားလုံးကိုပြောချင်တာကတော့ခင်ဗျားတို့အိတ်ထဲကနေကျွန်တော်တို့ပတ်စံထုတ်ပေးစရာမလိုဘူးအလှလဲမခံဘူးဒါကျွန်တော်ရဲ့ fan စစ်စစ်တွေဆိုရင်ဗီဒီယိုကြည့်ရင်အစအဆုံးကြည့်ပေးပါကြောင်ညာလာလို့ရှိရင်ခင်ဗျားတို့အတွက်5စက္ကန့်10စက္ကန့်ပဲကြာပါလေ။အဲ5စက္ကန့်10စက္ကန့်ကိုခင်ဗျားတို့စုံအောင်ကြည့်ပြီးရဲဆိုရင်ကျွန်တော်တို့အတွက်ကဒေါ်လာလည်းဟုတ်တယ်၊$လည်းဟုတ်တယ်။ YouTube မှာဝင်ငွေပုံမှန်မရှိဘူး။ကိုမှန်းထားတာထက်မထင်မှန်းတော့တဲ့အမောင့်ကြီးတစ်ခုဝင်လာနိုင်တယ်လို့။ကိုမှန်းထားတာတဲ့အမောင့်ထက်အများကြီးနည်းတာလည်းဝင်လာနိုင်တယ်။ဆိုတဲ့ဟာမျိုးလေးရှိတာပေါ့နော်။ဒါကကျွန်တော်ငွေစကားတွေဒါပြောတာမဟုတ်ဘူးเนาะငွေစကားတွေဒါပြောရင်အခုအရန်ခစ်စားနေတယ် B6 ဆိုတာရှိတယ်ကျွန်တော်လည်းအကောင့်ရှိပါတယ်ကျွန်တော်3ကလောက် live လွှင့်မှုတယ်ခဏလေးပါပဲအဲ့ဒါကျွန်တော်လုံပါဗောချက်ချင်းလက်ငင်းပတ်စံရတယ်လေ B6 လုံပါဗောအခုတော့ကျွန်တော် B6 အကောင့်နဲ့မှာ$3လာမှရှိတယ်ကျွန်တော်အဲ့ဒါကြီးပဲတနေကုန်ထိုင်လွှင့်နေမှာဗောဒီလိုမျိုး edit တွေလည်းလုံးစရာမလိုဘူးမပြင်းမှန်းဘူးကျွန်တော် agency နဲ့လည်းချိန်ထားတယ်တနေ့ကိုကျွန်တော်2နာရီလွှင့်ပေးရမယ်တစ်လမှာ15ရက်လွှင့်ပေးရမယ်ပြည့်ရက်မရှိဘူးဆိုဘောနပ်စ်ပါထည့်ရမယ် Beans 210မှာ$1ရမယ် Beans တောင်းတဲ့ချီပိုင်းဘယ်လောက်ရမယ်ဆိုတော့ကိုယ်တွက်ကြည့်လိုက်တော့ပြီးရင်အဲ့ဒါဘောနပ်စ်နဲ့ဆိုငစားရမယ်ကျွန်တော်ငွေရှာခြင်းအဲ့ဒါနဲ့ရှာလို့ရတယ် B ကိုကျွန်တော်တောင်းမှမတော်တာတခါတလေမှစိတ်ခုပေါ့မှာ B ကိုမှတွားပြီးရောက်နေတယ်တခါကျဟိုမှာအတိကျွန်တော်တို့ group တွေရှိရယ် Cobrigi တို့ဟိုအန်နူရာတို့ကိုသားစစ်တို့သူတို့လမ်းခေါ်မှာပီကီပြန်ရအောင်လို့ဘာကိုခုံမှာတခါတည်းရရင်အကူကစိတ်မပါလမ်းမပါနဲ့ဝင်ပြန်ရတာရှိတယ်။ဒါပေမဲ့ကျွန်တော် agency တော့ဝင်ထားတယ်။ဘာလို့ဆိုတော့ဟိုကျွန်တော်အကူကဝင်ထားတာဟုတ်ကိုသားစစ်ကဝင်ထားတော့ငါကိုနန်းခမရလည်းမရဘူးဝင်ဆိုကျွန်တော် agency နှစ်ခုတောင်ရှိသွားပြီပြောင်းသွားတာ။ပတ်ဆိုင်ရှာခြင်းကျွန်တော်အဲ့ရနေရှာလို့ရတယ်။တစ်လကို4-5-6သိန်းအသာလေးရှာလို့ရတယ်။ဒါပေမဲ့လူကဘယ်လိုပြောမလဲကျွန်တော်တင်ဆက်ခြင်းနဲ့ဟာနဲ့ဝဲကျွန်တော်ကပတ်စံလူခြင်းနဲ့ဗျာကျွန်တော်တင်ဆက်ခြင်းနဲ့ဟာမျိုးမဟုတ်ဘဲနဲ့အဲ့လိုကြီးကျွန်တော်မယူခြင်းဘူးမလုပ်ခြင်းဘူးအဲ့တော့သူတို့ကျွန်တော်ဖုန်းခါဆက်တယ်ခင်ဗျာ live မလွှင့်ဘူးလားဘာညာလာတယ်ကျွန်တော်အလွှင့်မှာခဏနေကြာကျွန်တော်ထမင်းစားနေလို့ဘာညာဆိုပြီးကျွန်တော်မလွှင့်ပြတာအများကြီးမိတ်ပြတော့မယ်ကျွန်တော်နဲ့ဆိုတော့ကျွန်တော်ကအခုလုပ်ချင်တာဒီ YouTube ကိုကျွန်တော်အရန်ကိုတွင်တွင်ကြဲကြဲကြီးကြဲပြက်ပြက်ကြီးကျွန်တော်လုပ်ချင်တယ်အဲ့တော့အားလုံးပဲအားပေးကြပါဒီထက်လည်းပို့ပြီးတော့ subscriber တွေများသွားအောင် share ပေးတာတို့เนาะ knowledge နဲ့ပတ်သက်ရင်ပြောတာဗာအခုလိုစကားပြောတာကြီးကိုတော့ share ချင်မှ share ပါ knowledge နဲ့ပတ်သက်တာတွေတို့เนาะလိုအပ်တာလေးတွေလည်းကျွန်တော်အကြံပြုနိုင်ပါတယ်အရန်အစီချမ်းသာပါတယ်ဆဲတဲ့လူမတွေ့ရလို့ကြည့်ပြီးသွားရင်လမ်းမလေးထောင်းဖို့လည်းမမိပါနဲ့အကြံပေးလို့ရပါတယ်ကျွန်တော်ဒီပြည်ဦးလွင်ဘက်ကိုရောက်လာမှာပါပြည်ဦးလွင်ဘက်မှာအခုကျွန်တော်နဲ့အတူတူဒီလိုလှုပ်ချင်တဲ့ဆန္ဒရှိတဲ့လူငယ်တွေအကုန်လုံးကျွန်တော် welcome ပါဒီ channel မှာကျွန်တော်မျက်နှာကြီးပဲပြပြီးတော့ရိုက်စားမယ်ဆိုတာမဟုတ်ပါဘူးဥမာကိုသားစစ်ရှိမယ်သူမြင်မြူလာတဲ့ခါလေသူသူချင်းကျွန်တော်ထင်ပါတယ်ကျွန်တော်ပြောင်းသွားတယ်သူကအဲ့ဒီမှာတလလာနေရန်ကုန်တလလာနေဒီလူကအဲ့လိုနေမဲ့လူသူကျွန်တော်လည်းမခွဲနိုင်ဘူးအဲ့လိုမျိုးလေးရှိတယ်တော်တော်တော်ချစ်ကြတာပေါ့အဲ့လိုမျိုးဆိုတော့ဥမာကျွန်တော်တို့ဒီနေ့မှာဒါခုနပြောတဲ့ crew တွေပဲရှိသေးတယ်ဥမာဟို model box လေးတွေပါရင်ပါမယ်เนาะယောက်ျားလေးတွေပါရင်ပါမယ်အမေဒီ project ကိုတာဝန်ယူ
ငါတို့ကနောက်က back up ငါတို့ကနောက်က support ပဲလုပ်ပေးမယ်ဆိုတဲ့ဟာမူလေးတွေပြီးတော့ကျွန်တော်ကတော့ camera ကောင်းကင်နိုင်တယ်ကျွန်တော်ကတော့ crew ပါညာအကုန်လုံးဒီစင်နာပြုတာကျွန်တော် join နေဆိုတဲ့ဟာတွေလည်းမကြခင်ကျွန်တော်ပြင်ဦးနေတော့လာမယ်ဝါသနာပါတဲ့လူပေါ့နော်တိတ်တက်တဲ့လူကျွန်တော်မလိုချင်ဘူးကျွန်တော်လိုပဲဟိုအခုကစပြီးတော့စူးစမ်းခြင်းနဲ့ဆိုရဲလူတွေအကုန်လုံးကျွန်တော် welcome ကျွန်တော်ဖိတ်ခေါ်တယ်ကျွန်တော်နဲ့အတူတူရိုက်ကြမယ် YouTube မှာတင်ဆက်ကြမယ်ကျွန်တော်တို့ဟိုပြုပြင်ပြောင်းလဲရေးတွေကိုလည်းရိုက်ခြင်းတယ်အလှူအတန်းတွေကိုလည်းရိုက်ခြင်းတယ်အလှူတန်းဆိုတာကိုလှူတာကိုရိုက်ပြခြင်းတာမဟုတ်ဘူးကျွန်တော်မှာ idea တွေရှိတယ်ပြောပြလိုက်လို့ရှိရင် copy မိသွားမှာဆိုလို့ကျွန်တော်မပြောပြဘူးကျွန်တော်ခီးသော blog တွေရှိမယ်မိမျိုးမှာဆိုရင် why နေရှိမယ်မိမျိုး why နေကိုကဘာသိစီခြင်းတယ်အဲ့ဒါတွေလည်းကျွန်တော်လှုပ်ခြင်းတယ်ပြီးရင်ပြည်ဦးလူရင်အလှတွေကိုလည်းလှုပ်ခြင်းတယ်မျိုးစုံပေါ့ဗျာသူ့ရဲ့ဟိုတကန့်စီပေါ့ဒါတကန့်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  crank အဲ့လိုအကန့်နေအများကြီးဟိုမှာ manager နဲ့သိချဘယ်ကန့်ဘယ်အောင်ရိုက်မယ်ဘယ်နေရိုက်မယ်ဘယ်နေရိုက်မယ်ဒါမှဒီကျွန်တော်ကဒီ channel ဆိုတာနှစ်ရက်နေမှာတစ်ခါတော့တစ်ရက်နေမှာတစ်ခါတော့လွှင့်တာမျိုးပဲတစ်ရက်ထဲမှာ၄ခုလောက်ဘယ်ချင်းကဘယ်ချင်းမှာဒါလာမယ်ဘယ်ချင်းကဘယ်ချင်းမှာဒါလာမယ်ဆိုတာကိုကျွန်တော်တို့မပြောရင်တော့မှကျွန်တော်တို့ RPV ကြည့်ရှုနေတဲ့လူကသိနေတဲ့ဟာမျိုးအဲ့လိုဟာမျိုးကိုကျွန်တော်ကလုတ်သွားဖို့အစီအစဉ်ရှိတယ်အဲ့တော့ကျွန်တော်ရဲ့စာနာလေးအထမြောက်သွားအောင်ကျွန်တော်အပင်ကြီးကြီးလာအောင်ကျွန်တော်အပင်ကြီးအကြီးမှာငှက်မျိုးစုံနားလို့ရအောင် support လုပ်ပေးနိုင်တာကခင်ဗျားတို့ပဲရှိတယ်ဆိုတော့ဒါဒဲပေါ်တင်ပြောတာအားပေးပါအားပေးရကြုံနှက်စီရပါမယ်ခင်ဗျားတို့အစိတ်ကျွန်တော်မကြွေးဘူးလူငယ်တွေကိုကျွန်တော်အစိတ်မကြွေးဘူး Facebook မှာကျွန်တော်တို့ share ခဲ့တယ်ဆိုတာတခါစီကြတော့အတီပေါက်ကြီးနဲ့စားတာဗျကျွန်တော်ကဒါမျိုးတွေကျွန်တော်ရှော့ထားတယ်အဲ့ဒီမှာဒါကကျွန်တော်ရဲ့ professional line တစ် line နေနဲ့သွားဖို့ကျွန်တော်အစီဟိုပါဘောနော်ဆုံးဖြတ်ထားတယ်အစဲဆိုလုံးဝမရှိဘူးအကျိုးပြုလုပ်ငန်းနေအကျိုးပြုဒီလို video clip လေးတွေပဲကျွန်တော်လုပ်ဖို့ရှိတဲ့အတွက်အားလုံးပဲဟိုကူညီပေးပါမလို့ကျွန်တော်ရဲ့ official account ကဘလို့မှဟို idea ဒီဘာပေါ့နော် covid corona ဒီ virus နဲ့ link နေသေးနေဆိုကျွန်တော် idea ပြန်လိုက်လို့မရသေးဘူးဖြစ်နေတယ်အဲ့တော့ဝန်ရံပေးပါလိုအပ်ရင် share ပေးပါကျွန်တော်အနည်းဆုံး2ရက်ကိုတစ်ချိန်တော့ video အသစ်တင်နိုင်ဖို့ကျွန်တော်ကြိုးစားပါမယ်ကျွန်တော်ရဲ့အကြီးစိတ်ကူကြီးအိမ်မကြီးကိုတော့ကျွန်တော်ကပြောချလိုက်ပြီအဲ့ဒါကြီးဖြစ်လာဖို့အတွက်ကဒီကတ်ဆိုးကြီးပြီးဖို့လိုတယ်တကယ်လို့ကတ်ဆိုးကြီးမပြီးလဲကတ်ဆိုးကြီးကဟိုဟိုတလောကလွန်ခဲ့တဲ့တလလောက်ကလူအထိငြိမ်သက်သွားတယ်ဆိုရင်ကိုကျွန်တော်အကောင့်ထဲစဖို့ပြီကျွန်တော်ညောပြောင်းပြီးမှဆက်ဖြစ်ရင်လည်းဖြစ်ဘောတော့အဲ့လိုပြောတော့မကောင်းပါဘူးဆိုတော့ဒါတွေအားလုံးဖြစ်တည်ဖို့အတွက်ဒါတွေအားလုံးကျွန်တော်လုပ်လို့ရဖို့အတွက်မြန်မာပြည်မှာနိုင်ငံသားမှာတော့ဘယ်သူမှမလုပ်သေးတဲ့ channel မျိုးကိုကျွန်တော်ဥတီချက်ထားပါတယ်ကျွန်တော်ညွှန်လင်းချက်ထားပါတယ်အဲ့လိုမလုပ်ချင်တဲ့အတွက်မြန်မာလူမျိုးတယောက်အဲ့လိုဖြစ်ချင်တဲ့စိတ်ရှိနေတာကိုခင်ဗျားတို့ပံ့ပိုးပေးဖို့အနူးညွတ်မေတ္တာရက်ခတ်ပါတယ်အဲ့တော့ကျွန်တော် channel လေးကိုအားပေးကြပါဝန်ရံပေးကြပါနောက်ထပ် video တွေပါပြန်တွေ့မယ်ဒီနေ့အချိန်ထိကျွန်တော် RBB comment ညီးတဲ့လူတွေအကုန်လုံးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ပြန်ပြီး comment မရေးဘူးဆိုတာကျွန်တော်ဖုန်းက unicode မပြောရသေးလို့ပါအဲ့တော့ကျွန်တော်လည်းခံမှန်းပြီးဖတ်နေရတယ်အဲ့တော့ကျွန်တော် reply ပြန်ဖို့ခတ်နေပါတယ်ဒါပေမဲ့ကျွန်တော်အသေးလေးတွေလက်မလေးတွေထောင်ပြီးအတိအမှန်ပြုတ်ပေးပါတယ်အဲ့တော့ RBB ရဲ့လူအားလုံးကျေးဇူးတင်ပါတယ်ဆိုတော့ဆက်လက်ပြီး RBB ကြပါနောက်ထပ် video အသစ်တစ်ခုမှာကျွန်တော်တို့ပြန်တွေ့မယ်အားလုံးပဲ bye bye